အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ baseball channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီဗီဒီယိုလေးကတော့ PGF ကောင်းဆောင်စောချစ်သူဘူဂျုတ်စိုးဝင်းကတွားပေးမှာပေါ့နော်ယာရူပေးတဲ့အရာနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီကရင်ချင်းချင်းပေါ့နော်ပါတီချင်းချင်းချင်းမျက်နှာကိုအိုးမဲ့တုတ်ပြီးတော့အချင်းချင်းတိုက်ဖို့ကြံစီတဲ့စစ်ကောင်စီအကြံစီဖြစ်တယ်ဆိုတာပေါ့နော်ဒီနေ့သတင်းမှာကအချက်လက်နဲ့ပြောထားတဲ့ဟာလေးနဲ့တခြားသတင်းအချက်လက်လေးတွေပြောထားတဲ့ဗီဒီယို file လေးကိုကျွန်တော်တို့တွားကြည့်လိုက်အောင်နော်မင်္ဂလာပါအဲ့တော့မိဘကြီးကိုပါတော်ပါတွေဒါကျွန်တော်တို့လေဒီရပိုင်းကတော်တော်လေးအုံစားတဲ့ကာလလည်းဖြစ်တယ်။ဒါပေမဲ့လေခေါင်းစဉ်တစ်ခုပဲတက်လိုက်ဟိလား။အကြပဲစစ်ကောင်စီနဲ့ပူပေါင်းတဲ့သူတွေအားလုံးကမွေးစီဝါချမ်းချီတဲ့အထင်မှာပါတယ်။အဲ့ဒါကိုထားတယ်။အခုအကြပဲစစ်ကောင်စီကိုလောကလက်မလွတ်နိုင်တဲ့အဖွဲ့တွေအကြပဲစစ်ကောင်စီကိုလောကလက်မလွတ်နိုင်ဘူး။လောကဖတ်တွေ့ထားတဲ့အဖွဲ့တွေပေါ့နော်။အဲ့ဒီဖတ်တဲ့ထားတဲ့အဖွဲ့တွေကနောက်တစ်ချိန်မှာမွေးစီဝါအမှုတွေလောင်းကစားမှုတွေအဲ့ဒါတွေနဲ့ပဲဒါတို့တွေဒီဒါဟိုကမ္ဘာစစ်ခွေရောတဲ့အမဲအဖွဲ့တွေပဲဖြစ်တယ်နော်တဲ့အမဲအဖွဲ့တွေပဲဖြစ်တယ်နော်တဲ့အမဲအဖွဲ့တွေပဲဖြစ်တယ်လို့ဒါကျွန်တော်တို့ကတော့သုတ်သက်ကြတယ်အဲ့တော့အခုဒီမှာအခုအကြပဲစစ်ကောင်စီတွေဘက်ကနေပြီးမှဘူမူတွေအကြပဲစစ်ကောင်စီယာလူတိုးပေးမအောင်ကြောက်နေယာလူတိုးပေးမအောင်ကြောက်နေတယ်အခုစကားဆဘက်ကလူတွေဟာလားတို့ဘက်ကလူတွေကဲโอเคယာလူတိုးပေးမအောင်တို့အရန်ကိုနတ်နေတဲ့အနေအထားတွေကိုဒါကျွန်တော်တို့ကတော့တွေးရတယ်ဟုတ်โอเคဟုတ်တယ်အဲ့တော့အကြပဲစစ်ကောင်စီတွေဘက်ကယာလူတို့တာကိုယူတဲ့လူတွေအားလုံးဒီဘယ်ထဲမှာပါလဲဆိုလို့ရှိရင်ဒီအကြပဲစစ်ကောင်စီတက်စီရဲ့ဒီမူရေးစေဝါအမှုတွေငွေမဲခဝါချအမှုတွေအဲ့ဒီအောက်မှာရှိနေနော်တို့ရဲ့ဒီကြောဝါချမ်းသာခြင်းတွေကရိုးကြောဝါချမ်းသာတာမဟုတ်ဘူးမူရေးစေဝါဖြန့်ချီတဲ့အမှုပါမယ်ပြီးလို့ရှိရင်အဲဒီလောင်းကစားတွေပေါ့နော်လောင်းကစားအမှုတွေပါမယ်ဒါတွေပဲပါတယ်အဲ့တော့မြန်မာနိုင်ငံမှာကြာဒီလောက်တိလုံးဝလိန်ညာလို့မရတော့တဲ့ခေတ်ကိုရောက်နေတာပြီးရင်တို့ကလေဒီလူလူနဲ့စကားပြောလိုက်လို့ရှင်လေမင်းတို့ဘာတွေလျှောက်ပြောနေတာအဲဒီလားအခုကလူမိပါတယ်ဆိုနေမှာမင်းတို့ဘယ်ပြီးနေမှာဘာတွေဖြစ်နေရလဲဆိုတို့ပြောလိုက်တို့ကမင်းတို့ဘာတွေလျှောက်ပြောနေတာမင်းတို့ကဘာတွေလျှောက်ပြောနေတာလဲအခုကလူမိလို့ဒီလူလူကပေါ်တယ်ဒီလူလူကပေါ်တဲ့အခါကျတော့ရှင်တို့ကလက်မခံအဲအဲ့ဒါမျိုးလေအခုတော့လက်မခံလို့တော့မရဘူးဘာလဲဆိုလို့ရှင်နေပြီးတော့ရဲ့အခြေအနေကိုဒါကျွန်တော်ပြောပြမယ်နေပြီးတော့မှလက်ရှိအခြေအနေကဲနေပြီးတော့သတင်းတူးလေးနော်ကျင်းနေမှာကျတော့ထွက်ပြေးတဲ့သူကြီးကတော့ထွက်ပြေးကုန်ပေါ့နော်အဲ့တော့နေပြီးတော့မှအခုရင်းမှုပေးတာတော့မှလုံးဝမကြည့်ပဲနဲ့ထွက်ပြေးတဲ့သူအများကြီးရှိတာနော်ထွက်ပြေးတဲ့သူတွေအများကြီးရှိလာပြီဟွေးလေအကြောင်းပန်းနဲ့ဘာလို့လဲဆိုတော့သူတို့အကြောင်းသူတို့သိရလေဘလို့ကိစ္စတွေဖြစ်လာတော့မယ်ဘာတွေကိစ္စတွေဖြစ်လာတော့မယ်အခုအကြမ်းစစ်ကောင်စီကြီးစိုးထားတဲ့နေမျိုးဆိုကြည့်လေဘယ်နေမျိုးတွေပဲကြံလဲအလဲပိုင်းတော့ပဲကြံတော့တယ်မိဘညီကတော့အလဲပိုင်းတော့ပဲစကိုင်းမပါဘူးစကိုင်းလုံးဝမပါဘူးမန္တလေးအထက်ပိုင်းနဲ့လုံးဝမပါဘူးအဲ့မန္တလေးရဟိုဘက်အထက်ပိုင်းအဲ့ဒါပြည်သူလူထုโอ้จี้ซุเรเนมีนี่ဖြစ်သွားပြီတဘပါလာမသိနော်မန္တလေးရအထပ်ပိုင်းနဲ့ဟိုဘက်အကောလုံးကချင်ပြည်နယ်အထိအကောလုံးအဲ့ဒါတွေကပြည်သူလူထုจี้ซุเรเนมีတွေပြည်သူလူထုရှင်တန်တဲ့เนมีတွေဖြစ်သွားပြီအဲ့တော့မြန်မာနိုင်ငံမှာပြည်သူပိုင်เนมีဟိုတည်ကျင်တယ်ဆိုလို့ရှင်အဲ့ဒါမန္တလေးအထပ်ပဲဟုတ်တယ်မနေ့ကတော့ဆိုလို့ရှင်တည်တဲ့အတိုင်းမှာမိုးကုတ်ကနေပြောမှာမိုးကုတ်ကနေဒီမြန်မာနိုင်ငံအစွန်ဖျားတွေအားလုံးပေါ့နော်ဒီအလဲပိုင်းကလွဲပြီးပေါ့နော်ကျန်တဲ့နေရာတွေအားလုံးတော်တော်များများဒီ PDF ပေါ့နော်တော်လိုင်းရေးတွေပြည်သူတွေထိန်းချုပ်နေပြီဖြစ်ကုန်ပြီပေါ့နော်ကျောက်ဆယ်ကျောက်ဆယ်မဟုတ်တယ်ကျောက်ဆယ်စကားဆားရဲ့ပိုင်းနဲ့ထဲမှာရှိသေးတယ်။နောင်မီချိုရဲ့ကျောက်ဆယ်စကားဆားရဲ့ပိုင်းနဲ့ထဲမှာရှိသေးတယ်။ကျောက်ဆယ်တောင်းကြီးနဲ့အဲ့တော့မန္တလေးရဲ့အထက်ပိုင်းကအကောလုံးအဲ့စကိုင်းတိုင်းတို့ဒါတွေကပြည်သူပိုင်းတွေဖြစ်ကုန်ပြီနော်ပြောပြချင်တာပြည်သူပိုင်းမနေ့ကညဆိုလို့ရှင်မိုးကုတ်ကမိုးကုတ်ကိုအခုပြည်သူလူကစပြီးတော့တိတ်ပြီနော်စပြီးတော့မှတိတ်ပြီဆိုတဲ့အခါကျတော့မိုးကုတ်ကညမန္တလေးကိုထွက်ပြေးကြတာအများကြီးပဲအဲ့တော့ထွက်ပြေးကြတဲ့လူတွေထဲမှာနော်တချို့ကြတော့လေဒီDCY ဟာဒီပါမယ်တော်တော်များများတော့စကားစနဲ့ပတ်သက်တဲ့လူတွေထွက်ပြေးတာခါကြလို့ရှင့်အဲ့ထွက်ပြေးရဲဆိုတဲ့လူတွေကိုချိမခုံးနဲ့တိလားထွက်ပြေးတော်တော်များများအာစကားစလူတွေထွက်ပြေးတာဒီလိုပါတော့ဒါတွေဘာမှထွက်ပြေးစရာမလိုနောက်တစ်ခုကအလန်ပြပြမဲ့ဒီဝန်ထမ်းတွေထွက်ပြေးစရာမလိုဘူးเนาะဘာပဲဆိုရဲရဲရဲစားတချို့လေအရန်ကြောက်တယ်တိလားအခုကြမှာအရန်ကြောက်တဲ့လူတွေရှိတယ်ကျွန်တော်ပြောချင်တာတကွာအကယ်၍နေလန်းငါလာဖြစ်လာပြီဆိုရှင်ထွက်ပြေးနေဒီအမဲအသာလေးညင်နေထွက်ပြေးလို့ရှင့်ကိုယ်အိမ်နေဆုံးရှုံးသွားမယ်ကိုရပိုင်ဆိုင်မှုတွေအကုန်ဆုံဆုံးသွားမယ်ကျွန်တော်ပြသဘောပေါက်လာပြီတိမ့်ပါပဲပြည်သူကတော့ပြည်သူပိုင်အကုန်ပြတိမ့်ပါပဲစကားဆန်းနဲ့ပတ်သက်တာပတ်သက်တာလို့ဆွံ့နေတာတော့အခုပြီးတယ်ဆိုတာသူတို့ဘက်ကပြီးတာသူတို့ဘက်ကထွက်ပြေးတာမနေ့ကညဆိုတညလုံးသူတို့ထွက်ပြေးနေတယ်နော်မနေ့ကတညလုံးမရဘူးပြီးမနေ့ကတညလုံးသူတို့ပြေးတာမိုးကုတ်ကနေပြီးတော့မှဟိုအထိမန္တလေးကိုထွက်ပြေးတယ်ဒါပေမဲ့မန္တလေးကိုထွက်ပြေးရတယ်မလွတ်ပါဘူးလို့ဒါကျွန်တော်ပြောချင်တယ်နော်မန္တလေးကိုထွက်ပြေးရတယ်မလွတ်ပါဘူးနောက်တစ်ခုကဒီနေ့မနေ့မှကျွန်တော်ကလေပြည်သူလူထုကိုဒါကျွန်တော်ကအထူးတ message ပေးချင်တာတကွာကျွန်တော်တို့ပြည်သူလူထုမှာပြည်သူကွယ်တပ်ဖွဲ့ PDF ပေါ့နော်အဲ့ဒါအရန်အရေးကြီးတယ်အဲ့ဒါအုံနောက်တဲ့အဲ့ဒါအုံနောက်တဲ့ပြည်သူကွယ်တပ်
တော့အလဲပိုင်းတိုင်းကိုတင်ပါသည်ကျေးဇူးကာကွယ်ရေးတပ် PDF တွေကနေပူးဆောင်ပြောမှာဒိုင်းနာကာကွယ်ရေးတပ်တွေနဲ့ပူးပေါင်းလို့မှာတင်ပါအဲ့ဒါတော့မလွဲအေးကြမ်းမယ်နော်တင်ဖို့ကတော်တော်လေးကိုနီးနေပါပြီနော်အားလုံးကဒီနီဘီရိုနာတဝိုက်မှာတဝဲလေးလေးဖြစ်နေပါနော်အဲ့ကြောင့် PDF တွေနဲ့ပတ်သက်ပြောမှာဒါအများကြီးဒါကျွန်တော်တို့ sporting လောက်တာကြတာနောက်ပြတော့မှလေ no one now မဆုံးနဲ့ဒီဘွဲအရင်ကောင်းတယ်မြေပုံကြည့်ပြီးလားမြေပုံကြည့်ပြီးလားကျွန်တော်မြေပုံမိုင်းတိမ်းမှာတင်ပြထားပြီးသားပြေးလားမြေပုံအကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာမြန်မာနိုင်ငံရဲ့မြေပုံကဘယ်လောက်ပဲကျန်တော့ဘယ်လောက်ပဲကျန်တော့ရှင်းတယ်နော်ရခိုင်မပါဘူးနော်အကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာမြန်မာနိုင်ငံရဲ့မြေပုံထဲမှာရခိုင်မပါဘူးနော်ရခိုင်မပါလို့အဲ့ဒါကွဲသွားတယ်လို့မထင်နဲ့အဲ့ဒါတော့ fair fair ပြည်တော်စုအတွက်သွားပါလေအားလုံးအဲ့တော့လောလောဆယ်မင်းအောင်လိုင်းဒီစကားဆိုင်နဲ့ပတ်သက်တဲ့အရာတွေအားလုံးကိုကျွန်တော်တို့ဖြုတ်ချလိုက်တဲ့အခါမှာအဲကျွန်တော်တို့မန္တလေးလောက်ရှိမယ်ပြီးရှမ်းပြည်တောင်ပိုင်းတော့အပြည့်မပါဘူးရှမ်းပြည်တောင်ပိုင်းအပြည့်မပါဘူးတတိယနောက်တော့ကြာနေအဲရှမ်းပြည်တောင်ပိုင်းပတ်သက်အဲ့ဒီရှမ်းပြည်တောင်ပိုင်းတော့အပြည့်မပါဘူးရှင်အဲ့ဒီအကြမ်းဖက်စစ်ကောင်စီနဲ့ပေါင်းနေတဲ့ရှမ်းပြည်တောင်ပိုင်းအဲ့တော့ဘိန်းဆိုင်ကြတာဘိန်းဆိုင်ကြတယ်ဘိန်းချစ်ကြတယ်ငွေစေဝါဆိုင်ကြတယ်တော့ပေါ့လားမသိနော်ပြည်သူလူထုမှအာအောင်တော့အကုန်ဖော်နိုင်တယ်အပွင့်လည်းသွားပြပြမယ်ဆိုဒါရီကရှောက်ပြောတာမဟုတ်ဒါရီကအမှန်တရားတယ်ဘွေးစေဝါလှုပ်ရှားနေတဲ့နေဒီပေါ့နော်။ဟာအခုရှမ်းပြည်တောင်ပိုင်းကတချို့တွေကငြိမ့်နေငြိမ့်နေတော်တော်များများငြိမ့်နေဆိုတာဟာတဲ့။အဲ့ဒါကဘာလဲဆိုလို့ရှိရင်ဒီရှမ်းပြည်တောင်ပိုင်းဘက်ကဟိုတော့ဘိန်းနေခြိုက်ဘိန်းဆိုင်ကြတယ်ဘိန်းမောက်ကိုကူးကြတယ်ရွှေရီကံဘက်ကနေပေါ်မှာဘိန်းနေမောက်ကိုကူးကြတယ်လှုပ်ရှားကြတယ်ရှင်တန်းကြတယ်အဲ့ဒါနဲ့တို့တွေဒီခေါ်ကြတယ်ရှင်ကြတယ်ဒါတွေပဲအဲ့ဒါကရှမ်းပြည်နယ်တောင်ပိုင်းအဲ့ဒီအကွက်တွေကြောင့်ဟိုဘယ်လိုပြောပြလဲသူတို့အကြပ်ဖက်စစ်ကောင်စီကိုသူတို့မပုံကောင်ကမပုံကောင်သူတို့အကြပ်ဖက်စစ်ကောင်စီကိုပေါင်းတယ်အဲအဲ့လိုမျိုးအနေထားရှိနော်အဲပြီးတော့အဲ့ဒီရှမ်းပြည်တောင်ပိုင်းဘက်ကအခုလမ်းအရန်ကောင်းတယ်လမ်းအရန်ကောင်းတယ်ဟိုဗာလဲဟိုပြည်ဦးနဲ့မန္တလေးပုံစံလိုမျိုးပဲအခုရှမ်းပြည်တောင်ပိုင်းဘက်ကလမ်းကောင်းတယ်နော်နေပြည်တော်နဲ့အဲဒီကြောက်ဆက်ဘက်ကိုဖောက်သွားတဲ့လမ်းတွေလည်းအရန်ကောင်းတယ်နော်ရှင်မြို့မလမ်းတွေလည်းအရန်ကောင်းတယ်ကျော်ငန်လမ်းတွေပါတယ်ဆိုအရန်ကောင်းကုန်နော်အဲ့ဒီလမ်းတွေအဲ့ဒီလမ်းတွေကိုအဓိကအသုံးချပြီးတော့မှအကြပ်ဖက်စစ်ကောင်စီတွေကနေပြီးတော့မှအများကြီးတို့တွေဒီရှမ်းပြည်တောင်ပိုင်းပတ်သက်ပြီးတော့မှတို့အလုပ်လုပ်နေတဲ့ကိစ္စတွေအများကြီးရှိတယ်။နော်အဲ့လိုမျိုးတွေဒါကျွန်တော်သဘောပေါက်မှာအခုလက်ရှိအခြေအနေကတော့မိုးကုတ်မှာရှိနေတဲ့လူတွေမန္တလေးကိုပြေးတယ်။မန္တလေးကိုပြေးတဲ့အခါမှာအဲ့ဒီပြေးတဲ့မန္တလေးကိုပြေးတဲ့အထက်မှာမိုးကုတ်နော်ပြေးတဲ့အထက်မှာစကားစားနဲ့ပေါင်းကြံတဲ့လူတွေပြေးတာမိုးကုတ်မှာရှိနေတဲ့ကြောက်တွင်းတွေပြေးတယ်မလား။ကြောက်တွင်းတွေလေစကားစားနဲ့ပေါင်းပြီးတော့မှတူးကြတဲ့အုပ်စုတွေအများကြီးပဲရှိချီရှိတယ်။အဲ့ဒီအပွဲတွေပြေးတာအဲ့ဒီအပွဲတွေမင်းကတညလုံးပြေးတယ်အဲ့မန္တလေးနဲ့မဟုတ်ကုန်လမ်းမှာပြည့်ကျက်ညံ့နေတာပဲ။နောက်ပြည့်ကျက်ညံ့နေရမယ်အဲ့လိုမျိုးပြေးတယ်။နောက်အဲ့လိုမျိုးကြောက်ဘောတူညာကြောက်တည်တာအခုစောချစ်သူရဲ့အခြေအနေကကြတော့ကျွန်တော်တို့သိရတာတကူကတော့ဂျာရုတိုးပေးတဲ့ဆိုတဲ့အတွင်ပြင်းနေစိုးဝင်းကလာတွေ့ရတဲ့ဂျာရုတိုးပေးတယ်လေအဲ့လိုမျိုးတွေအဲ့လိုမျိုးတွေကြားတယ်။နောက်တစ်ခုကတော့နေပြီးတော့မှရှိနေတဲ့ဒီနေပြီးတော့အခြေအနေနဲ့ပတ်သက်ပြီးကျွန်တော်သိရတာတကူကတော့နေပြီးတော့မှတော့ပြေးကုန်တော်တော်ကိုပြေးကုန်လုံးဝမယုံတော့ပြေးကုန်အဲ့နေပြီးသွားလူတွေပြေးတယ်မပြေးစွာသိချင်းထိုင်နိုင်ငံဘန်ကောက်ကိုလာကြည့်ကြပါလို့ဒါကျွန်တော်ပြောချင်တယ်။နေပြည်တော်မှာရှိနေတဲ့ပို့ချိုတွေတိုင်းမှုတွေထိုင်နိုင်ငံမှာရှိနေတဲ့စုကုပ်ပွဲမှာကွန်ဒိုတွေအများကြီးဝယ်တာ။ကဲနော်နိုင်ငံတော်ပတ်စံနေနဲ့နော်ကွန်ဒိုတွေဝယ်ပြီးတော့ထိုင်ကိုပြေးကြပြီနော်။ဒီဘက်မှာရှိတဲ့လူတွေကတော့ဒါနောက်ဆုံးခံစစ်အသက်ပေးပြီးတော့နေကြမယ်လို့ဖြစ်နေ။နော်ကွန်ဒိုတွေအများကြီးဝယ်ထားတယ်။အဲ့ဒါသဘောပေါက်လားမသိနော်။ပြည်သူအတန်ကိုနားဆော့ပြည်သူအတန်ကိုနားဆော့ပြည်သူရွေးချယ်ထားတဲ့အစိုးရဘက်မှာရဲမမမရက်တီကျွန်တော်ပြောပြတာနားထောင်ပြည်သူအတန်ကအမှန်တရားပြောတယ်နော်ပြည်သူအတန်ကပြောတဲ့အခါမှာသူတို့စကားစအတွင်းထဲကိစ္စတွေအားစအကုန်ပြောပေးတယ်ဘာဖြစ်လို့ပြောပေးလဲဆိုတဲ့အခါကျတော့သူတို့အတွင်းထဲကလူတွေလည်းသိရအောင်ကိုပြောပေးတာတဲ့မသိလို့တော့မရဘူးသူတို့လူတော်မှခြေထဲမှာတော့ပဲနဲ့ထိုင်းနိုင်ငံမှာကွန်ဒိုတွေလာဝယ်တာတွေအများကြီးပဲရှိအဲ့ဒါဘာကြောင့်လဲဆိုတော့သူတို့ကိုမယုံလို့ပဲသူတို့ကိုမယုံလို့ပဲသူတို့ပြင်ဆင်ထားပြီလေအခုကကော်လောအားလောကနော်ပြင်ဆင်ထားပြီအဲ့လိုဝယ်ရဆိုကြတဲ့သူတို့အာ plan B ပေါ့နော်ဒါ plan A ကသူတို့စစ်တိုက်မဲ့အစီအစဉ်နဲ့သူတို့ရှုံးပြီဆိုတော့သူတို့ဝန်ခံသွားတာနဲ့အတူတူပဲလေနော် plan B တွေလုံးမကြဘူးအာအခုနေပြီးတော့မှအခြေအနေတွေအရာကတော့အကောင်လုံးကတော့ထွက်ပြေးကုန်ပြီရင်းမှုပြတာတော့မှမယူဘူးထွက်ပြေးကြတဲ့အနေအထားတိရောက်တယ်နေပြီးတော့စေအောင်နဲ့မှအမျိုးသမီးတာကကဆာယာနဲ့တာကကဆာယာစစ်တီအရာရှိထွက်ပြေးပြီနောက်ပြတော့မှဘာကြောင့်ထွက်ပြေးကြလဲဆိုလို့ရှိရင်ယင်းဒီဘက်ကိုပို့မှဆိုလို့တဲ့ယင်းဒီဘက်ကိုပို့မယ်လို့ပြောလို့တဲ့ယင်းဒီဘက်ဆိုဘူးမှမသွားတော့ဘာဖြစ်လဲဆိုတော့ကင်းဒီဘက်ကိုသွားတဲ့လူတွေကအသက်ပါမလားတိုင်ရင်မဝဲဖြစ်ဖြစ်ဘူဝဲဖြစ်ဖြစ်ဘသူဘက်ဖြစ်ဖြစ်ကင်းဒီဘက်ကိုသွားရတော့ဘာဖြစ်လာလဲအသက်ပြန်ပါမလားကင်းဒီဆိုတာကဘိုးကြီးနေမျိုးစင်တို့နေတဲ့ဘက်ပေါ့နော်ကြားပြီနေပေါ့နော်အသက်ပြန်ပါမလားအဲ့တော့အကြမ်းမဲ့စစ်ကောင်စီတဲ့ဘက်ကအဲ့လိုပဲပြီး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 တော့မှသူတို့ခိုင်းနေတာအယောစားလောက်ပြီးခိုင်းနေ
ဘလူးမမရဘလူးမမရနောက်ပြန်မှဒုတရင်မှုအယောက်90ကိုယာယီတရင်မှုကြာလို့တိုးပေးတယ်လို့ကြားတယ်နေပြီးတော့မှာပေါ့နော်အဲ့တော့တရင်မှုလောက်ခိုင်းတယ်အယောက်90တက်တွေ့တယ်ရောက်တယ်တဲ့ပြီးတော့90ပျောက်သွားတယ်တဲ့အဲ့တို့တရင်မှုတိုးပေးလိုက်တာအယောက်90နော်အယောက် sorry အယောက်90အယောက်90ထဲမှာမှ90ပျောက်သွားတယ်အယောက်90ပဲအယောက်90ကျေးပြီလေဘာဖြစ်လဲဆိုတော့လက်ရှိအနေအထားရအသက်မှမပါလာတော့တာနော်မလွယ်ဘူးနော်ယောက်90မှာ90ပြီးတယ်ဆိုနည်းတဲ့ရေတွက်မဟုတ်ဘူးနော်အသက်မှမပါလာတော့တာနော်အချမ်းမက်စစ်ကောင်စီရဲ့စစ်ခုံရုံးထဲမှာစုဆိုင်လုပ်တဲ့ဟာတွေလည်းရှိတယ်တချို့ဆိုလို့ရှိရင်ဒါကုန်းကိုတတ်တေတာတို့ကြံတာတို့စီတာတို့နော်ကျွန်တော်မသိလိုက်တဲ့ကိစ္စတွေအများကြီးပဲသူတို့အထင်းထဲမှာရှိတာရှိတယ်နော်အမျိုးသမီးတွေဆိုလို့ရှိရင်နေပြီးတော့လွတ်တော်မှာလက်ရှိဝင်တဲ့အမျိုးသမီးတကကဆာယာစစ်တီတကကအရာရှိအပါဝင်20ရက်နေထွက်ပြေးတာ90ကျော်စူးဆိုင်အဲ့ဒီထဲမှာတယောက်ပါတယ်လားစူးဆိုင်လောက်ကုန်နဲ့ဖောက်ပေါက်တွေပုတ်ကုန်နော်ဖောက်ပေါက်တွေပေးကုန်အဲ့တော့ရကန်စစ်တပ်နဲ့မုံမိတ်ကစစ်အရာရှိနော်မိသားစုတွေအကုန်လုံးနေပြီးတော့မှပြေးတဲ့တဲ့ရင်တွေကျွန်တော်ဒါကျွန်တော်တွေ့မိမှာပဲနောက်နေပြီးတော့တိုင်းတက်ဖွဲ့တွေမှာလွန်ခဲ့တဲ့2ရက်ကလည်းရကန်နဲ့မုံမိတ်ကပြေးလာတဲ့အဲ့တော့တိုင်းရင်းလိုင်းဒီမှာလိုင်းကန်ဒီမှာဒါကျွန်တော်တို့ချစ်စင်ရင်နေကြည့်တဲ့အခါမှာ G1 ကပတ်ကြည့်ပြောင်းမှာဆစ်ဆေးတယ်လိုင်းကအလွတ်တွေမှာအကုန်ထားတယ်နေပြီးတော့မှအခုဆိုလို့ရှိရင်ရခိုင်နေပြီးလာတဲ့သူတွေအများကြီးပဲရခိုင်နေပြီးလာတဲ့သူတွေအများကြီးပဲအိုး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 နောက်တက်တွေထဲမှာလည်းအဲ့သူတို့အခုဒါသတင်းနေကြအဲ့အဲ့လိုမျိုးပေါ့နော်သူတို့အဲ့နေပြီးတော့မှအကုန်လုံးသွားပုံနေကြတယ်အဲ့တော့အားကြောင့်နေပြီးတော့ကိုသူတို့တွေခေါ်လာတယ်လားချော့ခေါ်ထားတာချော့ခေါ်ထားတာချော့ခေါ်ပြီးတော့သူတို့တွေဒီပြန်လုံးအဲ့တော့အကောလုံးစစ်ထဲပြန်ထည့်တယ်ရှည်တန်းကိုပြန်ပို့မှာတော့အတန်းအရန်ကြောက်နေကြတယ်ရှည်တန်းပို့မှာတို့အရန်ကြောက်အခုနေပြီးတော့မှရောက်နေကြတဲ့ဒီအနေနဲ့အရရမှရှင်းနေကြပြီးတော့မှပြန်ပြေးလာကြတဲ့အဖွဲတွေအားလုံးအားတို့ရှည်တန်းပြန်လဲပြီးတော့မှပို့မှာတို့အရန်ကြောက်တဲ့အနေအထားတစ်ခုတည်းဒါရောက်နေတယ်ဒါလက်ရှိနေပြီးတော့ရဲ့အခြေအနေအမှန်တရားပဲပြီးတော့အကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှခွဲထွက်မယ်ဆိုပြီးတော့မှတရင်းနေထွက်ပေါ်နေတဲ့EGF ကောင်းဆောင်စောချစ်သူကိုဘုံမှုချုပ်ရာထူးတိုးပေးပြီးတော့မှတခါမှမရှိဘူးတဲ့ဒေတာဆိုင်ရာစစ်စင်ရေးကိုပြည်ရင်မှုဒါစကားမှုအဖြစ်ခန့်နေဆိုတော့သတင်းတွေတက်လာတာလေဒါကျွန်တော်ပြရတယ်အင်းအဲ့တော့အချမ်းမက်စစ်ကောင်စီရဲ့လက်အောက်ကနေပြီးတော့မှခွဲထွက်မယ်ဆိုတော့မှသတင်းတွေထွက်ပေါ်လာတဲ့ EGF တပ်ဖွဲ့ကိုတဲ့ဒီသတင်းကထွက်လာကြတယ်တိတ်ပြီးတော့ယုံကြည်စရာမရှိဘူးနော်ဗျာတို့ရဲ့လှဲကွက်တစ်ခုဖြစ်မယ်လို့တော့အားလုံးခံမှန်းထားပါဘောနော်အခုဆိုရင်တော့ယာထူးပြန်တိုးပေးပြီးမှပြန်မှခေါ်ရတဲ့အခြေအနေဆိုတော့ဒုံရင်းနိုင်ပါပဲနော်ဘက်စကောင်စီဘက်ကဒုကောင်းဆောင်ဒုရဘိုးချုပ်မူကြီးစိုးဝင်းကတို့တွေဘက်ကနေပါမှာထွန်းလာတော့ညောင်ရီကြီးသွားတယ်လို့ပြောတယ်တကယ်တော့မဟုတ်ပါဘူးဖန်အန်လောက်ပဲသွားတယ်ညောင်ရီမလာရဲဘူးเนาะလုံကြီးအကြောင်းကြောင်းတော့ညောင်ရီတော့မဖြစ်နိုင်ဘူးဟာเนาะညောင်ရီတော့မဖြစ်နိုင်အဲ့တော့ဖန်အန်မှာသွားပြီးတော့တို့တွေးဆုံတာလေးရှိတယ်လောက်တာရှိတယ်လို့ဒါကျွန်တော်တွေ့ရတယ်အစိုးဝင်းကကင်ပီနေတီသွားတယ် PG ကောင်းဆောင်ဆော့ချစ်ကိုတို့သူသွားတွေ့တယ်ပြီးတော့ဂျာလူတိုးပေးတယ်လို့ဒါကျွန်တော်တွေ့ရတယ်ဂျာလူလေးတိုးပေးပြီးညားပြန်ခေါ်တာပေါ့ကွယ်ပြောရမယ်ဆိုလို့ရှိရင်တို့ဘာဖြစ်လို့ဂျာလူတိုးပေးလဲတလားဆိုချစ်သူကသူတို့အတွက်ပတ်စံရှာပေးနေတယ်ရှင်းရှင်းလေးဆိုချစ်သူကမူကြီးစေဝါအမူကြီးစေဝါကိစ္စနဲ့လည်းသူတို့ပတ်စံရှာပေးတယ်ဝေစားများစွာအကုန်လုပ်ကြတယ်နောက်တော့မှအဲ့ဒီရွှေကုတ်ကမှရှင်းနေတဲ့လောင်းကစားကိစ္စတွေအကုန်အားလာအဲ့တော့မကြောက်တင်တယ်ဒီမကြောက်တော့ဒီရွှေကုတ်ကမှရှင်းနေတဲ့ဒီနေမျိုးလေးရှင်းလင်းခံပေါ်တော့တော်တော်များနေအဲ့တော့ကရင်ပြည်နယ်မှာကရင်ပြည်နယ်မှာလုံးဝကိုဟိုတော်လိုင်းနဲ့ပတ်သက်ပြီးအတီးအပွင့်တွေးကျင်နေဆိုလို့ရှင်တော့ဒီရွှေကုတ်ကုန်နဲ့ပတ်သက်ပြီးတော့မှဒီရတဲ့အားလုံးကိုအင်းအမျိုးသားကာကွယ်တရင်တွေက PDF တွေရောအားလုံးကူပါမလို့မှရှင်းလင်းမှသားတယ်ဒါရအောင်မြင်မှုရမှာမဟုတ်ဘူးမဟုတ်ရင်တော့ဒီနယ်မြေဒီကြီးကလေအလုံးမအဆင်မပြေနိုင်ဘူးတော့ပေါက်လာမသိဘူးအခုစောချင်းတို့ကသူတိုက်ပြမယ်လို့တော့သူအဲ့ဒီဒီဘယ်လိုပြောမလဲစစ်စင်ရင်ကုတ်ကဲ data ဆိုင်ရာစစ်စင်ရင်ကုတ်ကဲဆိုတော့အမှန်တော့ short လွတ်တော့မရနော်အဲ့တော့ကင်ပီနေမှာရှိနေတဲ့ ANU တို့နော်ပြည်သူ့ဘက်တော်သား DKPA နော် DKPA တို့ကျန်တဲ့အဖွဲ့အစည်းတွေအကုန်လုံးတွန်လိုက်လမ်းနဲ့အဖွဲ့တွေအားလုံးပူးပေါင်းပြီးတော့မှဒီကိစ္စအမြန်ဆုံးရှင်းလင်းမှသားလေ။ဒါကျွန်တော်တို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးအာဏာရှင်နဲ့ပတ်သက်ပြီးတော့မှကင်ပီနေမှာအမြင့်ဖြစ်နိုင်မှာဖြစ်တယ်။ဟုတ်တယ်အဲ့တော့မဟုတ်ဘူးဆိုလို့ရှိရင်တော့အရန်စိုးရင်စရာအနေဒါရှိနော်အရန်စိုးရင်စရာအနေဒါရှိအဲ့ဒါမျိုးသူတို့အဲ့ဒီလောင်းကစားတွေရငွေလောင်းကစားတို့အဲ့ဘိန်းတို့ကနေငွေကြီးတွေဆက်ပြီးစီးဆင်းနေတယ်ဆိုရင်မြစ်ဖြတ်ခတ်တယ်လေနော်သူတို့ထောက်ပံ့နေတဲ့အဖွဲ့တွေဆိုတော့အတွင်းထဲကသူကိုပြန်တုံးတာခင်ရုံခင်နဲ့ပဲပြန်တိုက်မယ်အကြမ်းဖက်စစ်ကောင်စီရဲ့ဘူဟာခင်ကိုခင်နဲ့ပြန်တိုက်မယ်သူဝင်လို့မရဘူးပြောချင်တာကခင်ပြည်နယ်တဲ့ကိုသူဝင်လို့မရဘူးဘောပေါက်လား
တရင်ပြည်နယ်တဲကိုအကြမ်းမဲ့စစ်ကောင်စီတွေဘက်ကဝင်လို့လုံးဝမရလမ်းကြောင်းလည်းမရဘူးလာလို့လာလာတဲ့မြတ်လမ်းကြောင်းတွေလမ်းကြောင်းတွေလမ်းကြောင်းတွေအားတော့ပြတ်တောက်သွားတယ်ပြတ်တောက်သွားတယ်ထိမယ်ကြာမယ်တိမ်မယ်ဆုံးမယ်နာမယ်အဲ့ဒီလိုမျိုးအနေထားတွေရှိတယ်အဲ့တော့တရင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှပြိုခွင်းမှုတွေတရင်ပြည်နယ်တဲကလူပြန်ပြီးတော့မှခန့်နေဆောင်တွေ့ရတယ်အဲ့တော့နောက်ဆုံးတော့စောချစ်သူစောချစ်သူသူကပြန်ပြီးတော့မှဂျာလူတို့ရယ်ဆိုရက်အနေထားတစ်ခုကိုဒါကျွန်တော်တို့တွေ့ရတယ်နော်အဲ့တော့BGF ကိုပြည်သူစင်းတဲ့နေကြားဆောင်တက်များကုတ်ကဲဌာနကစကစကဘုံချုပ်တူနဲ့ပေါ့နော်ဘုံမှုချုပ်တူတို့ကနေပြောမှအတိကကင်တွေ့တဲ့အခါမှာယခုဆိုလို့ရှိရင်ဘုံမှုကြီးစောချစ်တူပါဆိုလို့ရှိရင်နဲ့ကုတ်ကဲရေးဌာနရဲ့ဒုကောင်းဆောင်နဲ့ဘုံမှုချုပ်အဆင့်ပြူသွားပြီဆိုတော့အားကြောင့်သိရတယ်ဒီရတော့ကြီးကြီးကိုပြီးသားနော်အဲ့ဒါအပြင်ဘုံမှုကြီးစောချစ်တူပါဆိုလို့ရှိရင်နဲ့နော်နေကြားဆောင်တက်များနဲ့ပြည်သူစစ်သားများအကြမ်းမှာရှစ်ကောင်စီကပြီးထားတဲ့အမြင့်ဆုံးရလူကိုရရှိသွားပြီဖြစ်တယ်နော်ရရှိသွားပြီဖြစ်တယ်ဒါရီကကျွန်တော်တို့ကခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကလူရရအမှန်တမ်းပြောပြမယ်မြန်မာနိုင်ငံမှာခင်ဗျားတို့ကျွန်တော်တို့အမှန်တမ်းပြောပြမယ်ပြည်သူလူထုကိုအင်အားရှိစေချင်သလားဒီအကြမ်းဖက်စစ်အာဏာရှင်နဲ့ပတ်သက်တဲ့လူတွေကိုအင်အားရှိစေချင်သလားအဲ့ဒီတစ်ခုမှကျွန်တော်တို့မေးမယ်ခင်ဗျားတို့ကြိုက်တယ်လို့ပြင်းတယ်ပြည်သူလူထုကိုအင်အားရှိစေချင်သလားခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေကိုအင်အားရှိစေချင်သလားကျွန်တော်မေးမယ်ခင်ဗျားတို့ဖြေကြည့်တယ်ခင်ဗျားတို့အခုစကားစနဲ့ပတ်သက်ပြီးခင်ဗျားတို့ညောင်ပင်ပေးနေတာထုတ်ကွင်းမလုပ်နေတဲ့သူတွေအလုံးခင်ဗျားတို့အလုံးကမွေးရေးဆေးဝါးအားပေးမှုအောက်မှာရှိမွေးဝဲခွာအားပေးမှုအောက်မှာရှိအခုခင်ဗျားတို့အားပေးတယ်အားပေးတယ်ဆိုတော့အကြမ်းမစစ်ကောင်စီကကမ္ဘာပန်နဲ့လည်းအဆက်အသွယ်မရှိကမ္ဘာကုန်သွယ်ရေးများအတင်းနဲ့လည်းအဆက်အသွယ်မရှိခင်ဗျားတို့ကဘယ်အချက်လက်ကိုကြည့်ပြောမှအကြမ်းမစစ်ကောင်စီကိုအားပေးတာကဲနေပြီနော်စဉ်းစားကြည့်ခင်ဗျားတို့အကြမ်းမစစ်ကောင်စီကိုဘယ်အချက်လက်ကိုကြည့်ပြောခင်ဗျားတို့တွေကအားပေးတာအဲ့တော့ဖြေနိုင်သလားအဲ့တော့မေးပြီလေအခုပြည်သူလူထုမေးပြီလေခင်ဗျားတို့ဘာဖြေနိုင်သေးလဲဆုံးအသွားတာပဲမလားခင်ဗျားတို့ဆုံးအသွားတာပဲမလားအဲ့တော့ကမ္ဘာပန်ကလည်းအတိမတ်မပြုတ်ဘူးကမ္ဘာကုန်သွယ်ရေးညာအတင်းရတယ်အတိမတ်မပြုတ်အခုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကိုပူပေါင်းနေကြတာမွေးစည်းဝါပူပေါင်းချန့်ချီပေးနေရလို့ခင်ဗျားတို့စားလို့ဝါလို့ခင်ဗျားတို့အခုအကြမ်းဖက်စစ်ကောင်စီနဲ့တို့ပူပေါင်းနေတာဒီနံပါတ်1မွေးရည်စည်းဝါနံပါတ်2လူကုန်ကူးမှုမကောင်းတာတွေကြီးပဲ။ဘာပေါ့လား။ခင်ဗျားတို့ဘာလုပ်တာလဲ။မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်အောင်ဘာလုပ်တာ။ကဲတယင်ဇာတာတွေရောင်းတက်တယ်။နော်ကျွန်တော်ကဘာမလုပ်တော့ဘူး။အကြမ်းဖက်စစ်ကောင်စီမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်အောင်ဘာလုပ်တာ။အုံနေရှိပြီပြလေ။မေးပြီနော်။ဘာမှလည်းဖွံ့ဖြိုးတိုးတက်အောင်လည်းမလုပ်တတ်တဲ့ဟာကြီးကိုခင်ဗျားတို့တွေအားလုံးနော်လေစကားစောက်စကားစောက်ထောက်ခံနေတဲ့လူတွေအားလုံးကဘယ်အစိတ်ပိုင်းကိုသွားကြည့်ပြောမှသွားထောက်ခံကြရတယ်ဒါကျွန်တော်ပြောတတ်ဒီကြတော့ခင်ဗျားတို့တွေဒီထမင်းစားပြီးအုံတော့မကြည့်လာလို့အရမ်းကြည့်လို့လူလေငါတို့ကကြည့်လို့လူလေနင်တို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှကျေးဇူးပြငါတို့ပြည်သူလူကတစမမရှိကဲရှင်းရောနော်တစမမအောင်မရှိသဘောပေါက်နင်တို့မပြောရဲဘူးဘာကြောင့်လဲအကြမ်းမဲ့စစ်ကောင်စီနဲ့မင်းတို့တွေဒီပူပေါင်းပြီးတော့မှမူရေးဆေးဝါးဖြန့်ချီတယ်နင်တို့အကြမ်းမဲ့စစ်ကောင်စီနဲ့ပူပေါင်းပြီးတော့မှလူကုန်ကူးမှုတွေလောက်ကြတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှမောင်ခိုလုပ်ငန်းတွေလောက်ကြတယ်တဘောပေါက်လားအဲ့ဒါကြောင့်မင်းတို့အကြမ်းမဲ့စစ်ကောင်စီကိုမင်းတို့မတော်နိုင်ရဲဘူးလေအကြမ်းမဲ့စစ်ကောင်စီမင်းတို့ကျွေးနေတဲ့ထမင်းတွေတန့်လားမတန့်လားမင်းတို့စဉ်းစားလေလူဆိုရင်အကြမ်းမဲ့စစ်ကောင်စီမင်းတို့ကျွေးနေတဲ့အစားအစာတွေအားလုံးကအစိတ်တွေအတောက်တွေပြီးလို့ရှိရင်မင်းတို့ဘဝတွေမချနိုင်တော့ဘူးလားအဲအဲ့ဒါပဲအဲ့တော့စောချစ်သူရဲ့လက်ရှိအခြေအနေကနေကြားဆောင်တက်များနဲ့ပြည်သူစင်များအားမှာစစ်ကောင်စီကပေးထားတဲ့အမြင့်ဆုံးသောရာထူးတို့ယူလာတယ်တဲ့အခုလက်ရှိကအဲ့ဒါစိုးဝင်လာတဲ့အခါမှာလှုပ်သွားတဲ့ကိစ္စစိုးဝင်အခုလာတယ်လေမင်းကနော်အမြင့်ဆုံးသောရာထူးတော့စစ်ကောင်စီထားနေလာတာပြီးတော့ပဲနေပြီးတဲ့နောက်စကားစားနဲ့ခွဲဝဲထွက်ပြီးတတိတချနေမယ်ဆိုတဲ့ပုံစံနဲ့ဒါကျွန်တော်တို့ထိုင်းတိုင်းမှာတက်လာတယ်ဒါပေမဲ့စိုးဝင်ကပြင်ပြနေသွားတယ် PGF ခေါင်းဆောင်စောချစ်သူနဲ့တွေ့တယ်ယာရုတွေတိုးပေးလိုက်တယ်ယာရုလည်းတိုးလည်းတိုးပေးလိုက်ကောမင်းလုံးစရာရှိတဲ့မင်းတို့မူရေးဆေးဝါးဖြန့်ချီရေးတွေဆက်လုပ်မင်းတို့လုံးစရာရှိတဲ့လောင်စာကိစ္စတွေဆက်လုပ်ပြီးအဲ့ရန်နေရတဲ့အကျိုးမြတ်တွေငါတို့ကိုခွဲပေးမင်းတို့လုံးစာရှိတဲ့ဒုစရကိစ္စတွေဆက်လုပ်ပြီးအဲ့ရန်နေရတဲ့ဟာတွေငါတို့ခွဲပေးဒါတွေပဲလေဒါအပွင့်လေးစောပြောယာရုပေးပြီးတော့ပြန်ဆွေထားတယ်ဘယ်လိုလုပ်အောင်
အဲ့တော့စကားစနဲ့ထိုင်းပေါင်းပြီးတော့မှမြန်မာထိုင်းနယ်စပ်မှာရှိနေတဲ့လောင်စာများကိုနှိမ်နှင်းမယ်ဆိုတဲ့သဘောတူညီပြီးတော့ကြည်ရခွက်တယ်မယ်ဆိုတဲ့သတင်းတွေကတော့ခပ်ပေါက်လာခြင်းတွေတော့ဖြစ်တယ်တဲ့အဲ့တော့ဘလို့ပဲဖြစ်ဖြစ်ဒီကိစ္စတွေအားလုံးကင်းပြီးနေပတ်မှာဘလို့အခြေအနေတွေဖြစ်ပေါ်လာမယ်ဘယ်အနေအထားတွေဖြစ်ပေါ်လာမယ်ဆိုတော့ဒါကျွန်တော်တို့တော့အခုစောင့်ကြည့်ရအဲ့တော့အကယ်၍စောချစ်သူတွေပြည်သူဘက်ကိုပေါင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့ကင်းပြီးနေမှာရှိနေတဲ့အဖွဲ့အစည်းတွေပြည်သူ့သားအဖွဲ့အစည်းတွေနဲ့အသားတော်ထွက်လာအဲ့ဒီမှာစိုးဝင်းနဲ့တွေ့ရတဲ့ဆိုတဲ့သတင်းတွေထွက်နေတဲ့အတွက်ကြောင့်ကျွန်တော်တို့ရအားလုံးကစောင့်ကြည့်ရအောင်မယ်လို့ဒါကျွန်တော်တို့ကတော့ပြောချင်တယ် Okay ဟုတ်တယ်โอเคဒါလေးကတော့နေသိမြန်မာကိုပြည့်ပြောသွားတဲ့သတင်းတွေဖြစ်တယ်ပေါ့เนาะအဲ့တော့သူတို့ပြောတဲ့အတိုင်းပဲဒီBJF ကောင်းဆောင်ဆော့ချစ်သူကိစ္စကတော့ဖာတီချင်းဖာတီချင်းပေါ့เนาะကရင်ချင်းတိုက်ကြချင်းအိုမဲတုတ်ပြီးတော့ခြာခိုင်းမဲ့စကားဆိုင်အကြံလဲဖြစ်နိုင်နေဆိုပြီးသူတင်ပြထားဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ဘာဆက်ဖြစ်ပလဲမဆိုတာကိုကျွန်တော်တို့သတင်းနားဆွင့်နေဆက်ပြီးတော့ကြည့်ကြအောင်เนาะဆုံးနည်းကြည့်ပေးတဲ့ရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုကြမှာကျွန်တော်ပြန်တွေ့အောင်เนาะအားလုံးပဲ God bless you